စီကံအောင်မြင်မှုရဲ့လှုပ်ဝက်လက်နက်တင့်စိတ်ကူးတိုင်းကိုလက်တွေ့ဖြစ်လာစေမဲ့တော့တစ်ချောင်းတင့်လက်ထဲမှာရှိနေပြီဆိုရင်ကောစီကံဟာအောင်မြင်ခြင်းရဲ့အခြေခံအုတ်မြစ်ဖြစ်တယ်စီကံဆိုတာကန့်သက်မှုမဟုတ်ဘူးလွတ်လပ်မှုပါတင့်အလောက်ကင်ကျမ်းမာရေးနဲ့စိတ်အာရုံကိုမြင့်တင်ပေးပါတယ်အလေးအကျင့်တေးသေးလေးများကြီးမားသောရလဒ်များတေးသေးလေးကစားပါလက်ထောက်တစ်ချိန်စာမျက်နှာတစ်ရွက်တင်းငယ်သောခြေလမ်းများသည်တားဆီးမရသောအရှိန်ဟုန်ဖြစ်သူပြောင်းလဲသွားသည်ကိုစောင့်ကြည့်ပါခံနိုင်ရင်ပြန်စဉ်းစားပြန်ထူထောင်စိတ်ပျက်စရာတွေကြုံတဲ့အခါခဏရက်ပါတင့်ကိုတင်သတိပေးပါဤရွေးချယ်မှုသည်ငါ၏အနာဂတ်ကိုပုံဖော်သည်အလေးအကျင့်တွေကိုစူးစီးခြင်းဟာတည်မြဲတဲ့ပြောင်းလဲမှုကိုဖြစ်စေတယ်အကျင့်တွေကိုဆက်ဆက်ပါနေ့စဉ်လှုပ်လို့လှုပ်စဉ်တွေနဲ့ပန်းတိုင်တွေကိုချိတ်ဆက်လိုက်ပါဒီကနေစပါစီကံကိုမဖြောက်ပါနဲ့တင်းဘဝကိုပြောင်းလဲဖို့အစဉ်သင့်ဖြစ်ပြီလားနေ့စဉ်စီကံရှိစေမဲ့နီလန်းလေးတွေအတွက် like လုပ်ပါ share လုပ်ပါ follow လုပ်ထားပါ